အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညမှာတော့တနာစရာကောင်းသောဝိညာဉ်မာလေးမှုန်ဆိုတဲ့ဇလံကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါဦးခင်ဗျာ။ဇလံလေးမစတဲ့ခင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပေးပြီးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်သွားပေးကြပါဦးခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။ရုတ်တက်လာသည့်မိုးသားမဲမဲတွေထံမှကြောက်စရာကောင်းသောမိုးချိမ့်သံများနှင့်တစ်ချက်တစ်ချက်လင်းလက်လာသည့်လျှက်စီးများကြောင့်ဇော်ရဲသည်အင်ကိုပြန်ရန်လက်ဖက်အဘိုးရှင်းရန်ပြင်လိုက်သည်မကြမီမိုးရွာတော်မီမဟုတ်ပါလားလက်ဖက်ရေက200ဆက်လိတ်နှစ်လိတ်က200ပေါင်း400ပဲကြတယ်ကိုတောက်ထားသည့်လက်ဖက်ရေနှင့်ဆက်လိတ်ဘိုးကြားသိငွေကိုရှင်းပြေးကဆိုင်ပင်သို့ထွက်လာခဲ့သည်ဇော်ရဲပင်ကိုရောက်တော့ဘိုးကဆရွာပြီ။တော့ဖြောက်တောက်ခက်ကြဲကြဲသာ။တော့ပင်မဲ့ဇော်ရဲသည်တေချောင်လို့သပွဲတော်လေးစီကပါစိတ်ပလတ်စတစ်အိတ်ပါလေးတစ်ခုကိုတောင်းလိုက်တယ်။ဖုံးရည်ဆုံးပြီးဆိုရည်ဖြစ်ပါတယ်။သပွဲတော်လေးလာပေးသည့်ပလတ်စတစ်အိတ်လေးထဲကိုဖုံးကိုအသေးချထည့်ပြီးခက်တွက်တွက်လေးလမ်းလျှောက်ထွက်လာခဲ့တယ်။လက်ဖက်ရည်ဆိုင်မှရှင်မင်းတက်ခန့်လမ်းလျှောက်သွားရမည့်ကမ္ဘာတိုင်တွင်မိုးခိုစရာရှိနေပါတယ်ဒီလိုညအချိန်ကလူသွားလူလာပြတ်တဲ့အချိန်ဆိုတော့မှတ်တိုင်မှာဘသူမှရှိနေပြီမဟုတ်ပါဒီနေ့မှသူ့နောက်ကျရသည့်အကြောင်းရင်းကသူ့မှာအရင်နေ့တွေကကြံနေသောအလုပ်အကျွေးတွေဆက်နေရလို့ဖြစ်ပါတယ်ဇော်ရဲကဒီစည်းအနီးကဆိုင်ကလေးတစ်ခုကိုငှားရမီဟန်းစာမျိုးမျိုးပြုတ်ပင်သည့်အလုပ်ကိုတပည့်တယောက်နဲ့အတူလောက်ကွာခြင်းဖြစ်တယ်ပြီးခဲ့သည့်နေ့ရက်ကသူ့ဖျားနာနေ၍တပည့်ကြော်နဲ့လွှဲထားခဲ့ရာတော်လဲတချော်တွေလောက်တက်သည့်သူ့တပည့်ကြော်ကြောင့်သူသည်ညစင်နာအထိလှုပ်ကျွေးဆက်နေခဲ့ရတယ်။တပည့်ကြော်ကတော့ညနေ9နာရီခွဲလောက်ကလေးကပြန်သွားပြီဖြစ်တယ်။သူလည်းညစင်နာအထိတော့ဆိုင်သိန်းကကားမတိုင်တော့မရောက်မီကလက်မဲ့ဆိုင်လေးတစ်ဆိုင်တွင်ခေါင်းကြည့်သွားအောင်ကြားဆိုင်တစ်ခွက်မှာတောက်ခဲ့ခြင်းဖြင့်ဘိုးဘွယ်တဲ့လမ်းလျှောက်ရင်းနဲ့ကားမတိုင်ဤသို့ရောက်လာခဲ့ပြီ။သူကားမတိုင်ခီးတဲ့များနားခိုရသုံးဖို့အောက်ကခုံတန်းရှိလေးကိုလှမ်းကြည့်လိုက်တယ်။ဟင်ကားမတိုင်မှာမိန်းကလေးတယောက်ထိုင်နေပါလား။ထိုမိန်းကလေးကိုဇော်ရဲအသေးချာကြည့်လိုက်တယ်။အပြာရောင်ကောင်ဝင်လေးကိုရှန်အင်းကြီးလက်ရှိလေးဖြင့်တွဲဝဲထားသည့်ကောင်ဝင်လေးတယောက်ငိုင်မီးနေပါတယ်။တစ်ချက်တစ်ချက်ခေါင်းလေးကသတိလက်လော့ငိုင်းငိုက်ကြသွားတတ်တယ်။ဇော်ရဲအံ့ဩသွားတယ်။ဖျားကြီးသူအရက်တောက်ထားတာများလားဘလို့ခိရဲ့တမီးပြူပါလဲနော်ဒီလိုအချိန်ဒီလိုနေရာမျိုးမှာသူ့လိုမိန်းကလေးတူကဘူးနေတယ်ဆိုတာဖြစ်မှာမဖြစ်သင့်တာဇော်ရဲ့အတွေးတွေဘလုံးစီသွားတယ်လက်စကားကလေးတဲ့သူဝင်လိုက်တော့သူ့ကောင်မလေးကငိုင်းနေရမှာသူ့အားတစ်ချက်မောကြည့်လာတယ်ကောင်မလေးရဲ့ဖြူဝင်းနူထွေးပြီးဣဆုံနေသောမျက်နှာလေးကိုမြင်လိုက်ရတော့အိုးချောလိုက်တာမျက်နှာလေးကနှုတ်ဖက်နေတာပဲအသက်လေးရှိလာမှစက်ခုံ78ပေါ့ဖိုးညို့ကော်ရုံးနေသည့်မျက်နှာလေးကိုသူငေးမောသွားမိတယ်ချောမောလှပသောမိန်းကလေးကမျက်ခုံးထူထူတန်းလေးကိုနှစ်ဖက်ဆက်သွားသည်ရှိမျက်မှောင်ကျုပ်ကသူ့ကိုလှမ်းကြည့်လိုက်ပြီးဟဲ့လူကြီးဘာကြည့်တာလဲရွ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 မလုံးနဲ့နော်ဂုတ်ဂုတ်ဂုတ်ဖြစ်သွားမယ်ဗျလူကများဘာမှနေလဲမသိဘူးဟွန်းအဲဘယ်နဲ့ကလေးမှပါလေလူကိုမိမိချင်းလှမ်းချိန်ဝနေပြန်နေ။သူထိုကလေးမကိုဘာမှမပြောတော့ပဲပကုံးနှစ်ဖက်ကိုတွန်းပြလိုက်ပြီးမျက်နှာကိုတစ်ဖက်သို့လွှမ်းနေလိုက်တယ်။စိတ်ထဲကတော့"ဩ၊အရက်သမားဆိုယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ရစ်တက်နေသည်"ဟုခက်ချေချေလေးတွေးလိုက်မိတယ်။ထိုကကောင်မလေးထံမှဂျိုထိုးတံကိုမတတ်မတားကြားလိုက်ရတယ်။တော့သူလှမ်းမကြည့်ရတော့ချေ။တော်ကြနေထက်ရရမ်းခံနေရအောင်မယ်သူကသာအရမ်းခံရပြီးကြောက်ရွံ့လှမ်းမကြည့်ဖြစ်အောင်နေပါတော့လေကောင်မလေးထံကအပြစ်ပြောသည့်စကားမှတော့မလွတ်ပါချေဟဲ့လူကြီးခမည်းဗမာလူမျိုးမဟုတ်ဘူးလားဗျဒီမှာမိန်းကလေးတယောက်ဒုက္ခရောက်နေတာကိုကိုကြီးဖို့လှမ်းမကြည့်တဲ့မူလားခမည်းဗျာအတော်လူမဆန်တဲ့လူပဲအမ်ဖြစ်ရပြန်ပြီခဏကသူ့ကိုကြည့်လို့ပြန်နာရှာတယ်သူ့ကိုလည်းရမ်းလှုပ်ပြီးပြီခုတခါကြမကြည့်လို့တဲ့ရန်လောက်ပြန်ပြီဇော်ရဲအနေငယ်တော့တင်းသွားပါလိမ့်ပြီဇော်ရဲကခက်ဆက်ဆက်လေးတန်းဖြင့်
뼈뼈아파구니비야만해저의문인하이너봐맹글레야니도카타달리도아가나우저구뚜라핀카포와리피타비라게ကောင်မလေးကဇော်ရဲနေပြီးတာခံယူရင်စပြပြလေးဆိုပြန်နေအာအရက်ကမိုးရုံနေမဟုတ်ဘူးပဲအန်လဲအန်နေဗျဇော်ရဲမနေနိုင်မထနိုင်ပြောလိုက်မိတယ်မင်းကွာမိန်းကလေးဖြစ်ပြီးအရက်တောက်ရတယ်လို့အန်ဩပါထို့အခါကောင်မလေးကသူ့ဘက်သို့လှည့်လာပြီးမကြည်မနှက်ဖြင့်အထာပဲအရာတွေကိုမှုံမကြိုက်တာခမကြီးတို့မဟာပုရိသတွေအားလုံးကမကောင်းတာမှန်သမျှငါတို့ယောက်ျားလေးတွေပဲလောက်ရမယ်လို့များတထစ်ကြထင်မှတ်နေကြတာလားဟင်အဲ့ဒါဘာပြောတာလဲမိန်းကလေးငါနားမလည်ဘူးဟဲ့လူကြီးကျွန်တော်နာမည်မုံအောင်လို့ပဲခေါ်မိန်းကလေးလို့မခေါ်နဲ့အုံးမဲကြည်စန်းကလေးမကသူ့ကိုအမိန်ပေးသလိုလိုဘာလို့နဲ့လာပြောနေသေးတယ်ဇော်ရဲဒီနှာခေါင်းကိုရှုံလိုက်တယ်မစက်ကိုရွှဲပြလိုက်တယ်ဒါပေမဲ့လည်းအပူပါဟုတ်ကသူ့လို့သမ ्या ကိုတချက်မျှပြန်လှည့်မကြည့်ခလေးမကသူ့ဟာဖုတ်လေတဲ့ကံပြီးရှိတယ်လို့ပင်မထင်သားဟန်ဖြင့်ဆက်ပြောတယ်ပိမလူကြီးဟာမှုံပြောတာကအရက်ကိုမိမတွေမတော့ရဘူးလို့များဖះကတီးတန်တားမြစ်ထားလို့လားအရက်တောက်တာမကောင်းဘူးလို့ပဲဟောထားတယ်မဟုတ်လားခမရတို့ယောက်ျားတွေလည်းမတော့ရတဲ့ထက်ပါတယ်ဗျအဲ့ဒါခမရသိရလားလူကြီးဟာသူပြောတာလည်းဟုတ်တော့တော့ဘာပြပြရက်တောက်တာမကောင်းမှန်သိပါလေရဲ့ဘာလို့တောက်ရတာလဲဟုသူမေးလိုက်ခြင်းနဲ့တော်တော်ဒီချိန်ကောင်မလေးဟာပြောနေလို့အပေါ်ဘဲဟုတွေးမိကအေးပါကွာဩဒါနဲ့မင်းကဘယ်ပြန်ရမှာလဲမဟုတ်အခုဆိုည7နာရီကျော်နေပြီညနေနေပြီမုံရဲ့ဇော်ရဲ့ကောင်မလေးကိုမြင်မြင်ချင်းခင်မင်းရင်းနေနေသည်ဟုစိတ်ထဲခံစားမိ၍ရင်းနေနေပင်မုံဟုခေါ်လိုက်လေမုံကသဘောကျစွာလူကြီးမစိုးဘူးပဲနှမသားချင်းစာနာတတ်ပုံရတယ်ဟဲ့ဟဲ့အမေဒီလိုဆိုတော့လေကောင်မလေးကလူကြီးသူမမှန်တိသားပဲဇော်ရဲကားလမ်းမပေါ်ထက်ငေးကြည့်လိုက်ကျဘိုးဆံများကခက်စစိတ်သုံးဖြိုးလို့နေပြီဘတ်ကားများလည်းလာတော့မီမထင်တက်စီတစည်းတလေလာရင်ကောင်းလိုက်မီဟုသူတွေးလိုက်မိတယ်ဒီလိုလုံးမုံအကိုတက်စီလာရင်တားလိုက်မယ်ပြီးရင်အတူတူငားစီကြတာပေါ့အကူကမျိုးတက်ကိုပြန်ရမှာလေမှုံကရောမှုံကမင်းစင်းနေတော့သူမမျက်စီကိုအတင်းပြူပြဲကြည့်နေရတယ်လို့ဖြင့်မှုံကဝေပါကီကွက်တဲ့ဘောဂနီလမ်းတဲ့ထဲမှာနေတာအဲ့ဒီကိုပို့ပြီးနောက်ထပ်ဘာမှမမင်းနဲ့တော့မှုံနာလာထိုင်မေးလို့ကြီးမှုံရအိတ်ချင်နေပြီဟမ်ဘာနဲ့ဟာလေးလေလူကိုပိုင်စိုးပိုင်နေနဲ့သူနားတော်လာထိုင်ခိုင်းနေတယ်မုံကစိတ်မရှိရမင်းဟဲ့လူကြီးဒီနားလာလိုက်သူမချဘူးလားနားရောကောင်းရဲ့လားဇော်ရဲခမအောင်တတ်တ်ဖြင့်ဩအေးပါကွာလာပါပြီလာပါပြီဇော်ရဲမဝင်မရဲဖြင့်မုံနီးတို့သွားထိုင်လိုက်တယ်ချက်ချင်းပင်မုံဆိုသည်ကလေးမသည်သူမပခုံးပေါ်ခေါင်းမီ၍အိတ်ချလိုက်တယ်သူမလေးခမမတ်တက်ရဖို့မဆုထားပြီထိုင်ရပင်မတက်နိုင်အောင်မိုးနေရန်ရှိတယ်။ဇော်ရဲလက်မောင်းကိုလာထီတွေ့သည့်ပါပင်နုနု၏အထီတွေ့ကချိန်ကနေထူပူသွားတယ်။သို့တော်သူ့နှာဝါတို့ချင်းစစူအံပန်းအနှံ့နှင့်ခပ်ပင်းပင်းရမ်းနှံ့ကြောင့်ရုတ်တရက်နှာခေါင်းကိုပိတ်လိုက်မိလေတော့တယ်။ဟွန်းဘလောက်များတောက်ထားလဲမသိဘူး။ဒီကိုယ်လုံးကအနှက်ထွက်နေသလားပဲ။ဟူးဝွေကျွေးပဲငါဇော်ရဲ။ဇော်ရဲကသာအတတ်ထက်ညင်းယူနေရှာတာ။သူနဘေးကမှုံဆိုသည်ကလေးမကတော့ဟောအိတ်သွားတာလားမြန်လိုက်တာကွာကောင်မလေးကအတန်များတောင်ထွက်လို့အိပ်ပျော်နေရှာပြီဖြစ်တယ်တက်လဲတက်နိုင်တဲ့ကောင်မလေးပဲအိပ်ပျော်တာလဲမြန်တာနော်ဒီကောင်မလေးဘသူ့အားကိုးနဲ့များတယောက်တည်းမကြောက်မရွံ့ဒီလိုနေရတာပါလေလောကမှာလူဆိုးတွေတာမကလူယုံမာတွေလည်းရှိသေးတယ်ဆိုတာမသိလေရောလားဇော်ရဲသည်မိုးရွာတဲ့ကားလမ်းမစီသို့မျောငင်းလိုက်တယ်။ဟော၊ကားမေးရောင်တခုတော့ဒီဘက်လာနေတာတွေ့တယ်။အဲ့ဒီကားကိုတားကြည့်အောင်မ။ဇော်ရဲသည်မှုံကိုခုံရှည်လေးပေါ်အသာယာချသိမ့်ထားလိုက်ပြီးသူကမိုးရွာတဲ့ထွက်ရေးလာနေသည့်ကားကိုလက်ပြတားလိုက်တယ်။ဇော်ရဲတားပြီးမှဝမ်းသာသွားတယ်။
Gaga, ngada siga pini de. Dasi gadi zoya nido yabi de. Jemaunu ga, tubaga mago nenge chale ye. Nili, pele. Ako gadi bianara. Nancho ino te megwa. Tadi tatan bian kawya meso ino, matino bu. Hoke go, chenoga mute lichen uba. Kuniba go. Bogale yan yanido. Gasia ga, zoya di ote utin de pin. Ha? กูเลยไม่ได้เปลี่ยนมากว่าตัวเป็นตัดใจนี่เลยทุกข์ก็ซอยก็โอ้โหเลยยิ่งมาพบว่าได้เลยกูอยากขนาดนั้นตัวก็ลายออกมาก็เสียก็มาแต่งตัวมัวกูแล้วจีไรบีซอยอ่ะไม่ลองพิจิตรฮะนับบ้านเองกว่าประมาณเลยไม่พอกันดีน่ามาเดียวมาอากูมันไม่มาบูอย่าชิบาร์เลยเปล่า ซอยคนนั้นเลยบอกแล้วจีไรเดี๋ยวฮะชิโรบูไม่เอาตัวอะไรซอยทั้งคนนั้นเลยนี่ตัวตัวก้ามองมองมองยี่ซอยตัวยามีกูเตยนี่ออกหัวไรเดี๋ยวก้าเสียก็รอตัวกูอุจจาระจีนี่เดี๋ยวซอยเลยจะไว้จะว่าพี่ตัวบีมองดีลุ่มหัวไปแต่ยังจะเสียวันยังจะกำมีอะไรคนนั้นเลยดีเอาไปเนี่ยพี่เดี๋ยว เอาไปด้วยก็เกิดตัวได้สิจงยาเลยกูเลยก็ทำเลยเดทว่าเจ้าคนนั้นเลยพามาเนี่ยอยู่ตั้งเลยทั่วบ่อละเลยเฮ้ลูกจีตาทูโอจะนอนมาท่าไหนเนาะบูฮะเบิกอ่ะแต่ทั่วลาบาลีมองตั้งเลยบ่าลูกจีโลตาทูโอสูอ่ะแต่งอ่ะแต่ทั่วลาบีเน่เฮ้แต่งอ่ะคนนั้นเลยน้าพักก็ทั่วลาบี ตัวคนนั้นเลยน้าพักกูจีไรเดแล้วซาตาโดมูตมาก็คนนั้นเสียบอกกันเลยจ้าก็คนนั้นเลยน่าตีเอชาวดีจ้าจ้าเนี่ยจ้ากูซอยยังยืนยันว่าเลยจีเลยมองอีเสียบ้านนี่ตัวสบายไม่เอาบ่เลยตีเอชาวชูก็จวนนี่เลยลูกก็ไม่รู้มุ่งไปแล้วทุกข์ใครเนี่ยจะเพื่อเลยซอยเลยมองกูทุบไปก็จวนกูยี่ก้าสีดูขอลาเกเลย กาเสียก็ตัวนี้กูชิกาอีเล่ไม่ยากก็ยูได้ละกว่าจะสมมติคู่เนี่ยมีปัตตานีนี่ละใช่ไม่ใช่บ้านเอกว่าชากาต่างหาสิบ้าอากูอมูกินเนี่ยมาปัตตานีโลบ้ากาเสียก็ตัวว่าไม่ต้องหาเพียงกากูมองเห็นยังเจนเน่ส่วนเอกะจะน้องว่าแม่เพียงอ๋อไม่รู้บ้านเอกูย่าจะน้องรู้ถึงเกี่ยวยูตาตาบ้าบ้า บ้าอมูขี้มาไม่ปัตตาเสียบ้าบูกาเสียก็อินเทอร์เน็ตเพียงตัวอาจีนี่ดีเดทว่าเส้นมูนี่ดีมองดียอดดีอาจีมูเบตัวแห่งเพียงกูกูว่าเลยห้องนี้มันกางลุ่มเปล่าเลยลีกาเสียจีบ้ามาเจ็บบุ๋มนี่เนี่ยจะนอนให้กูกูว่าเลยไม่อะไรให้ดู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 เนี่ยเปล่าจีอาเปล่าชาไรเปล่ามีซอยแม่หน้ากูยืนในบุ๋มเพียงแป๊บเพียงขนาดยาดูบ้ามา แม่หน้าปูทูตัวเลยเดทำไปไหมห้องอ่ะทูตัวเปล่าเลยดีจ้ะกาเสียก็ตอนนี้ยังกินตัวบีก้าวเดินยังเล่นแบบอะไรเดทตัวนี้ก้าวหน้าขังกูอุดตัวเลยจ้ะเดทก้าวหน้าขังยาวดีขามาโรตุยขานากูกุยโซยบังบอดเองก้าวหนึ่งก้าวเปลี่ยนตัวเปลี่ยนเดทกาเสียก็ตัวนี้กูแล้วแม่มาดิเซ่เล่นโชว์นี่ดีเดทตัวเล่ไปเอ็มโฮ สิ่งนี้มีอาจจะน่าเห็นแบบนี้เพียงโอ้ยแม่เราบอกพ่อหนีตัวสั่นเอชูกูจินอาซาตัดเต็มไปเลยไม่เลยเดทว่าบางกูกังกูไอ้หนีตัวมึงอ่ะตัวอาแม่ลงพื้นจีบีเปลี่ยนไปอะไรปีโดแม่สิเปลี่ยนไม่ตัวเปลี่ยนเลยฮู้ตัวพ่อที่เดทตายอยู่เรื่อยสูบีถ้ากูเลยตัวกูไม่เลยที่ลูกเนี่ยสอยหนีทายาไม่ได้ก็งาตาแข็งเลยสิโตยาลากิจาร์เด เดี๋ยวไม่เอาเปล่าเราจะเนี่ยเอาดูเสียงเราไหมมันจะไหนปีมาเอเชียตัวเดินทางมาสังเกตงาตัวมาไล่เปล่าเราไม่อยู่ด้วยเลยเดี๋ยวซอยตัวมากูหนุ่ยก้าก็เชื่อไม่บีแต่แค่เลยสิโตขอลาเกเรแต่แค่ในยาวได้ขามาโรมองดีข้างวันยังกูเลี้ยงอะไรยังสิเดี๋ยวโหดีเงี้ยมองนี่เดี๋ยวมองถ้ากูแข็งกูเดียวเท่านี้จ้าเลยเอ็งแค่มาขนาดไทยงูเนาะ มองอ่ะก้าวหนีไปอะไรปีโดตัวจ้องไม่เยียบยาเป็นเนี่ย
刘姐个刘表啦，都个嘞羡慕啥片？古城的刘表喂，不么下了不？兄弟，挨个那个手把手的转文章呢？少爷个，看他少，哥安心安的等过头皮，三眼看来有没？别梦过别不为美，嘿嘿，我不那着，梦天下这马背一来没，偏么拉刘姐。少爷，俺我听了多呀下的，哎，别，把路都跑呢，表来下来么？少爷，天天跟我是家讲，梦啊，他跑家咋也冒烟，两多少啦刘姐呀？梦表他个，梦啊，你手把手的马背一来没路表他吧？俺刘姐呢都一没路么表没把握呢？偷看嘛，少爷大便吃哪里的？到外面贸易米方面，西部版的米糕对米个啊，没人应该西部的米糕没么少人不啦？比如闽南人个月，超买来的米表那个，米方面个西部的家面好啦。我个开一边到边里的，哪来刘姐？阿弟阿干的靠他来，帮我忙办呢，在哪里没他来？我们来家边嘛吧。刘姐个你把我路甩他来没你把不刘姐地他不个我的娘一面被你不打呗所以个我前面也来单片好没不如没给你来过刘姐有个没上哪不啦我啊爸妈上面表到呗人在多边呢我啊所以个太你呀嘛就对你来讲哥哥诶别多边没刘吉六口里牙干的哥哥户边边靠边米梦的塞帮忙西东嘛好把你招呼所以当你要问到你的把别路来说的都姑妈对牙的梦说到门口里撒散是个表你牙的嘛刘你要过撒散表说你牙的给都梦的谁爱你没有骗你到江面都没好人嘞所以心里空梦啊当面得带留你见面了梦太你呀嘛昨夜你都吵了呗昨夜一面那个对查姐姐都没一面我那边对查个梦该都没好俺们农家带没到也要面片变成了一些的梦啊农家中间到里站里片飘了的哥哥梦我来带没看见梦我吵到来吧没梦飘了个用不吧梦的家一个变了没呀不所以把别批阿妈妈的梦一表来到了面那个大你莫进你们的梦啊啥也说的梦哥哥哥穷极路等下的这个问找哪吧梦让哥哥对卡家子呀骗你们所以梦抽到吧没抽到表比梦的太内地太空嘛太下来的梦的玩的很便看了个西都差个那那个抽到的阿爸妈，某个叫你在骗的，都提溜达，某一段出大门时，都在俺那西南的，往后来呗，俺那四嫂家都出大门时着，早一段爸妈搬不起把屋，这天着，都给我来看来没有追个，他刚话你都要你的，我脑都别来断了的，梦边都没出现，早一个慢着慢片，我为了忙那个睡来的。真家爸爸当然是在面我请他的苦他不拉给的。所以来说来的先爷我请他的就免来呀的。也是一张我张勇睡觉梦的所以已经我那都张兰的家周围来密着的。所以这个龙谁妹妹啊你就到的。一看他们没有都是看妈妈看他不被。六年也一十多三年半人也提对账都也对大的。一边边呢，不回来的路，走不了了的。所以爬楼也蛮不得。早已周围那道毛衣过来过，都没装配呀。早已在这边，张勇那道毛裤高过白露身，那对白露道身边，都让那拍片边缘带片来的。梦我嘞没用啊，梦叫这哥哥，高兴的毛没叫你咯。这都是为难的。我打了一段的家庭那我打家了哟。多年提下楼你的。梦的所以已经过来骂你月
所以没那个毛几日，所以没那的里面那边，所以嘞毛衣没那里个二三几年米的，飘身到哪站嘞？教室里面下片里到八边的路嘞，托马的身，年纪不累的拍戏的，苏伯伯那看嘞，金金一片，所以沿路什么站恐龙那边。昨夜四个没听你喊的呼天呢。昨夜的都已搞完工业，猫人的铺里个大爷念大爪难来米的，猫的都啊长大了矮几年的，三年流汗来没变白。昨夜的大门阿片一得到流眼冒气，大妹妹嘞是姑娘着，都啊这吃的药个潘沙他的前那边。都过来把这三楼里面的地没差没着急。那的苦个孟说到门口来过来个留住安片年代那里呀。昨夜闹得省着来的。一点看孟一你吹到那干来洗头。孟一面楼里没剩多的。这天个里边撇的。慢慢听昨夜拍打的蓝马孟的都一个个流浪勇敢来的。不能说是多难的，我一边过水果，弄上来的那么少奶。昨夜嘞，都一两两百个，便有对面来的。我啊，昨夜个初三的婆子来的，我一几个俺老婆刚下边呢。昨夜跟那个地摊的，毛毛好的路边。我的下有人，找大车间，找有人，啥刀木压着片，路有嘛手臂，把个片个那压下来的。孟的吃钱加一马来的配表来多的，孟少爷把一笔吃个奶奶个，少爷也看明白都特别多来着的，少爷嘞特别多的都买一脚边个眼睛里面的，都得这问来着，孟的某一的出大笔皮的，都有的要路看明白都出个孟娃来想的耶，孟孟穿不到完的。我找妈妈的，大妹妹嘞，我院里的两毛位，我一人要买边，没买着去。看我外穿着，家里是南汇站那个都没来呀的。托卡片，我来把大姐妹片片户都追来米的。昨夜都看你的都问哪来的，都那样个找米也让你来比，也是个送外寄来的。阿妈的年轻人的包一面都没弄得到包哪里的，都那样把个面拿木来的，头脑你怎么那样个高面开来米的？昨夜都买个表面的米月，表哥端了端家手臂，都讲的那样个上端来见面，不会端的，到到都看到没他那来米的呢？哎。对这边边都都那铺嘛，谁家拉的个看啥来呀的？第三个说，没对对那边，没谁个没没听人对对对对呢。昨夜的超多都以要家么被打木，困也有木多个，阿些飘飘的姐，看那个没讲的，这飘飘看看人多了的，都跟那个跟那么丑个呀的多，看那个的，这几几片不哪里的。看那个不拉比，这个里的苦问拉的个都没来呀的，托爷爷的都谈原来阿老拉内的，阿边买个蓝莓仔嘛，脸上飘飘的，托爷爷个带过啥没没阿边买，昨夜托爷爷的模糊对你吧的，都玩到这边张满眼变成来的，都能看边嘛，哦，某，我变哪来喏，玩到来啥某爷。我找妈妈的猫，我这个狗没听见了哦。梦我的狗切，昨夜一时间没送来吧？夜里的都穿周个拉比，都一来问我两两百片单片拽来过来的。头脑昨夜又讲过，酸奶来的有甜蜜的，得多一没拿那口的，得大的甜满了哦，不该多来的。夜里的昨夜个八十个面没标的喽，昨夜个嘞八十个面收归没背着去。昨夜都提着伢的，某一看到我提着嘛，老弟呀，一面里的有甜蜜的，对他吧嘞，
所以追上面的路梦的这看着眼梦梦找的路边梦打一个一三的家伙所以个地路追来面的我也没查查家都可没一年下大白湖边啊边边边某个得得妹妹小东飘路你里的这家的家庭某年度里间里个会带来的人白牛长也没得我现在你的前年呢你在庙里的谢谢你吧。到到大看你这个接动的屋子看到高门被人没理由你很丢的。一带来带看到高里的这飘飘也看你的。除了高我被没丢不起。大妈妈后被人的里面家里的啦。一些找的也看你嘛没说话亏了找给的把我叫你的不对。到屋呢看那点把车来练你的人。找的你的干嘛来他的啊那班屋里的嘛你自己不用拍照的嘞。他前面有了有超队多家的。第六年那一天对于你爸爸啊那不练他们。啊你要到我们那的那那俺来看去。等下喽原来的不练这多了的。我那时候两场小的的一心找的呢努力了一笔。找的所以也看是个拍手了的。看那个不内的所以看过都嘛两季来的。白也那么好。我所以所以努力把老虎杀死的都保平。看来所以看那个的都两小变了一边没碰着的。俺你得看那个两季来比。都买一些白果，来片皮来米的。阿姆嘞，没啥皮啊。俺你得米来下巴的。看那个江面段，昨夜菠萝不来一表你的。昨夜一表你的那白段，我都看个今年的如果，都买追来下巴的。从我都看的都个嘞，俺你等我编一毛几段。俺你等他妈，他来将我钱几撮片，我回来到。啊但出不来吧到底。阿姆里皮亚给吧得耶得耶。安妮得耶给你皮的。安妮得耶别为阿人安妮金皮到安妮金的要个也可别的都个也可别别。那我修的部分这边的都个这边的家的。安妮得耶来嘛不来去切身喽。早夜你准来托安妮金安妮金的要义跟某路太你家的。都罗的昨夜啊给我这三片早几年家吧的。昨夜他妈这姑姑第六晚新年家里的。啊你等个么啊大爷妈给我面对病了到底交乱多还是的。啊你等啊那位等了老你到昨夜啊机会。不错面对给我爸妈妈地点了大爷。昨夜个第八片啊这个吧啊你等啊这么没人家了应该三个大爷老妈变要他。真的要比对面差不比别多的哩。哎哎你妈真的那副把那带米来没地步。无论多大别别啊。没用真的那副过几把。所以妈妈也没表演于偏满的外人家的外片先表演都那副带牙骨俺的带牙表来吧的。那副个带牙的都那样呢咱们少带他到带牙片来的。俺的带牙都没来牙的骨别别别的嘛。因你这面面教用大家的。啊你对面来亚的个所以啊实在几年的对于面面皮的。对于面个啊你对几年的个面月变起来的个啊教用个没来多见面皮吧的。对于面一面那个啊你对个拜拜你个面来亚比托对于面一天然教用会你他个都慢慢的老表表你的。啊没嘞对于面个面那个皮皮了。包那也差的太美。那闺女个没比好白鸡着意。那龙啊走着路面上那么保护。婆婆鸡哈。这边那个嘞爬山街路。走得的地路脚下高那庙地的卡被明目的。别那个没嘛几个。后面后面。这么个没等于等于等于手里奥丹家路别问几嘛。没等于高跟的来家到那边没来呀的。等于手里到没对来迷路。哦嘿比闹安妮等得地里没来家大地户没来亚都都出个变表变的。
Toka, Aya no jabi pito, any najemaga, a be like it. Ejani di anidea, wangubi, Yuzu bejajin pebari. Toduro yola di ka, te maso rago, Shamadrido bahu, so jalide. Soyele, anidea bodi, pubepu, poisonidi, menabodo, Samemia pala charabi, memonido, Maguin hobajine, te maso digo, Paloma senam yabi. ตุ้นเนี่ยญาติอู้ชื่อเกตอมงาไงเยนุเปียวยอลงช่อตอเมงคลีมะหุบาล่ะซอเยกอันนี้เด้อเมียมาดาล่ะเปียอมมะลีโพซอเยอันนี้เด้งกคลีละกวยเมลงพุพุยพิพิวจีเนงาโกจีเนดาเมียอมมะลีอะคูเปียวอะคูจ้อชะเนอันนี้ตะตะมาเต้ซอรากูมาเปมีมูดาบากวยซอเยด้วยซินซายะคั่นนี่เด้ ဟိုးတခုခုတော့လွဲနေပြီငါတို့နှစ်ယောက်ကိုကားစရာကအသေးချာမြင်တာဆိုတော့တဲရဲမှမဖြစ်နိုင်ဘူးပြီးတော့တဲရဲကအရန်မူးမလားလေမှုံမူးပြီးရန်တော့ငါသူ့ကြောကိုတော့နှိပ်ပေးရသေးတာပဲပြီးတော့ငါကမှောင်ရဲ့ထွေးဤနှက်ခန်းလေးကိုနန်းခဲ့တာပဲအဲ့ဒီလိုထိတွေ့မျိုးကတဲရဲတွေမှမရှိနိုင်ပါဘူးတော့ပြင်မှောင်ကသူ့အားဘာကိုရိုက်သွားခဲ့တယ်မဟုတ်လား သူတွင်းနေရင်သူ့ဘာကိုလက်ပြန်ပို့လိုက်မိတယ်အန်ဒီသိန်းနဲ့အင်းဒီနာချင်းတို့သည်ဇော်ရဲရင်မူကြကိုမျက်တောင်မခတ်တဲ့ငေးကြည့်နေကြပြီအထူးစားသဖွယ်မျက်လုံးပြူးနေကြတယ်ဟုတ်တယ်လေဇော်ရဲကိုကြည့်ပါလားပြောင်းလိုက်မဲလိုက်တဖုံကျင်းတဲ့သားဟန်တော်တော်ဖြင့်ဘာကိုပို့လိုက်နှောက်ခမ်းကိုစူပွားပွားလုပ်ပြလိုက်နဲ့ယူတယောက်လိုပင်သို့တော်ဇော်ရဲကခန်းလေးကလူများကိုဂယူးမပြူအားပဲ သူအတွင်းနဲ့သူပြုံးနေလိုက်မဲ့နေလိုက်ခေါင်းကိုကုတ်လိုက်ပါးကိုပုတ်လိုက်ဖြင့်ဇော်ရဲအတွင်းများနဲ့ချက်ချလေးနေတယ်ဇော်ရဲနှဖူးနဲ့နေရံဆောင်မီးချိန်ကိုပြန်တွေးမိသည့်အခါသူကြောချမ်းသွားမိလေတယ်အသေးချာလေးပြန်စစ်စားကြည့်သည့်အခါမှုံနောက်တစ်ခေါက်ပြန်လာသည့်အချိန်ကထူးဆန်းနေသည်မဟုတ်လားဇော်ရဲသည်ထိုချိန်ကိုအသေးချာမျက်လုံးထဲပေါ်လာသည့်အထိပြန်၍တွေးကြည့်လိုက်တယ် မောင်ခန္ဓာကမှဝင်လာသည့်အခါမီးပြတ်နေတယ်။မောင်ဝင်လာသည်ဟုသူတထစ်ချပြောနိုင်သည်ကကိုလုံးကိုပေါင်းနှင့်အဝတ်စားပုံသဏ္ဍာန်ကိုကြည့်၍ပြောခြင်းပင်ဖြစ်တယ်။မီးပြတ်နေ၍မျက်နှာကိုမမြင်ရချေ။ဟာအဲ့ဒီအချိန်ကသူသည်နေနေကောင်းတဲ့ဆောင်းပီးစားချိန်နင်းငယ်မူးဝေနေတယ်။ဒါကြောင့်သူ့အမြင်တို့သည်မှုံဝေါ်ွာမှုံအခန်းထဲကိုလမ်းလျှောက်လာတာလား။ဒါမှမဟုတ် ကျွေးရလာတာလားဘေးဟာပါလေရတိပြမပြောရေးပြီလမ်းလျှောက်လာသည့်ထက်တော့ပုံမြန်နေသည်ဟုသူထင်မိပြန်တယ်ပြီးတော့မောင်ဤခန္ဓာကိုယ်သည်အရန်အေးဆက်နေသည်ကိုသူသတိထားမိလေတယ်ဘိုးဒီထားလို့ဟုသူထင်ထားပေမဲ့အခုချိန်ပြန်တွေးကြည့်သည့်အခါမှာတော့မောင်ဤကိုယ်သည်တာမန်မုံမိသည့်ထက်ပိုလို့အေးဆက်နေသည်ဟုသူထင်မိတယ် သူကိုဘောမောင်ရင်လက်နှစ်ဖက်လာတင်စင်ကအေးလုံးရေသူတုံသွားခဲ့သည်တိမဟုတ်ပါလားအောင်းမလေးဒါဒါဒါဆိုအခန်းထဲကိုဒုတိယချိန်ဝင်လာသူကမှောင်မှောင်ပဲအန်ဒီဒိန်းပြောသည့်တရေမမများလားဇော်ရဲတွေ့ရင်သူ့မျက်နှာကိုလက်နှစ်ဖက်ဖြင့်ခက်ကြံပုတ်ဖြတ်နေတယ်ဘာလို့လဲဆိုမင်းညားကတရေမကသူ့ကိုအငမ်းမရတရှိုင်းမမနန်းငယ်လေတယ်လေ သူလည်းထိုနန်းတို့တွင်နေမျောကသတိလက်သွားခဲ့တယ်။နောက်ပိုင်းအချိန်တွင်သူဘာကူမှမမှတ်မိပဲအန်ဒီသိန်းအော်တန်အင်းဒီနာချင်းတို့၏စုညံသံများကြောင့်နိုးလာခဲ့တယ်။သူနိုးလာတော့အန်ဒီသိန်းသတိလက်နေပြီဖြစ်တယ်။ဇော်ရဲအကြီးွေအန်ဒီသိန်းတန်ရယာဝင်နေဟန်လည်းရှိတယ်။ဇော်ရဲသူ့အားစိုက်ကြည့်နေသောအန်ဒီသိန်းအားတော်လေးဖြစ်ကရေပြလိုက်တယ်။အန်ဒီသိန်းကတော့ပြန်ရပြရနုံနု ငိုပြရနုံနုံမျက်နှာကြည့်ဖြင့်မဲပြနေလေတယ်။ငါအရန်ဒေါသထွက်နေတယ်နော်ငွေဝတ်မော်။နင်ဘာလို့အဲ့လိုလုပ်ရတာလဲ။ပြန်တွေးကြည့်တိုင်းငါတကူလုံးထူပူနေတာပဲ။ချက်လိုက်တာဟာ။ရှေးဦးမော်ကြီးအိမ်ခန်းထဲတွင်ဖြစ်တယ်။အခန်းထဲတွင်တော့ရှေးဦးမော်တယောက်ထဲသာရှိနေလေတယ်။အမှတ်တမှတ်ကြည့်လိုက်ပါကရှေးဦးမော်တို့ဦးတဲ့စကားပြောနေသူထင်ကြပြီ။မှန်ပါတယ်။ ရှုံးမောင်ခန်းထဲရှိတက်ရှိလူသားဟူ၍ရှုံးမောင်တယောက်ထဲသာရှိနေခဲ့ပါတယ်။
damai mele, damai lu rumi minai do, tusi mali, damam ho, macullo di do, wenye mali, nguwe mongle, tuganai sini bade. Shuwe mongdi, tuhne, minye baimyangai do, amani ma, wenye mali, nguwe monggu, seisu ni de. Mama gale, munga balu lu le, mama ne aluji meme ini yang lebih ni dale. Shuwe mong, caca me, mena do ni mela bilin. Dosan, tamai biao ni, aluji jangu. Wei monga, tua ma, mama be mongu kuni mesu, aluji ne ini ma, mama mongu kuni lu ya ma. Shuwe monga, tua ma ini lau ngomai ka. ก้ากูยิ้มสุรากาเนี่ยผมเปลี่ยนอย่างนี้กูหากันเองอ่ะงาขนาดกูตัวกูทุ่มเทมือล่ะตัวนั้นกูเนี่ยบาลูยิ่งขนาดเลยเอามาเลยเนาะตัววันที่ตัวนั้นเดียวเนี่ยวันยังอ่ะงากูเด็กก็ทอดาลูกบ่น้องมุ้ยอ่ะเสียใจมาด้วยบุ๋มมีมั้งยะสาเหตุนั้นกูแค่ยุ่งงาช่วยว่ามองยี่ที่ไม่ใช่เบ้ช่วยว่ามองยี่วันยังอ่ะวันยังปุ๊กันเนี่ยจะไม่เพี้ยบอะไร ถ้าไม่มาเลยทุกสันนี่มาวันนี้มาเลยดีลูกได้ยังกูไม่เคยอยู่ไหนเบ้สาเหตุก็ที่ใช่แม่แม่นั่นเลยดีค่ะพี่สาวจีช่วยมองกูมาทุกข์ทรมานเลยเด้ทุกข์ก็ไม่เห็นขนาดกูเป็นเช่นช่วยมองเนี่ยสาเหตุเป็นต้นอะไรอย่างเช่นพี่เลี้ยงเด้ที่สิบเอ็ดวันแล้วที่ช่วยมองเลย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 ที่สิบเอ็ดวันแล้วที่ช่วยมอง
下一笔嘛，投入在一笔某呗，你妈别都问你妈嘞。隔离干嘛？楼上面地段地干嘛的？投入啊，安那月特别个见面便宜的。啊，偏要着搞的是哪里的呢？看那对眼呗，刚刚是个一边个见便宜的，一边要着小某一边漂呗。你妈别都变那个妙人米的，伢个嘞，你妈我没说的，问你妈嘞变那个声音。但侬侬找他穿的个呀的，下面买嘞，我有某个某大领导哟，变么啦吧？这裤变了着嘞，软里亚里到面那个么选？东马个机遇，小某找他个小车变来呀的，你妈嘞个东马在哪里米的？文件不划片，么叫么老配？划片都拿到外来嘞，心里想嘞，你妈片都我有某干么搞下呗？卡片再看一遍，再送到前片里的。龙哥的这拉看啊，我某卡片再看一遍，送马到下边片里的。东马也没这么老到文件里的，马片都学我某你这拿到外来来心里给的。这过程里，我某啊带着大的干的干板辛苦没得得去。学我某啊，你马片都啊带大的干的马狗，没米老没得看嘛着。我年妈嘞，我梦看面啊，偏没被人下。都妈把我们啊慢慢没有说的，都妈慢慢的个，他口袋大稀里的，抽烟个早也变偏了的。都妈早也个把鸟慢慢的来乎，没几把刀嘞，变来什么变的下辈。早也没哪个呗，都妈慢慢的见得大变。他说改变待遇特别大度个，早也老乎。马别都学我们个松山本地看嘛着，在这边干么表呢？三个让我们洗洗。比着在家松山地看嘛着，在这边干么忙着有地下片呢？刘大别到学我们的啊，我那二龙超大那边，再到我们也问人啊，在这边到慢慢地的。我刘大龙山呢，刘大他妈个来下也没来乎，都妈没追得到去。头个婚姻嘛，那个渐渐白了的。阿妈，俺刘姐做一个，人人的样，刘姐样的，人人比手着嘛，毛长表表比，过年长人哦，本来来妈妈。小毛，你妈别对手表这个来看来米的，做一些的那个。小毛呢，对人家嘛，婚姻嘛的，我毛都送咱几点看嘛着，大了了，杨妹妹呢？邱家的过年习俗，少爷个，都嘛啥的个人啊，得看呢星空美得的。那地点么样到过路家的，每个里面呢，有的问题的都么好比。过年早一面啥的，长毛的又么说的，
穿上我变细的裤，收养米皮的。别看我秃秃的呢，那段生了耶，底下的得到那干嘛都细的。大妈，毛多台几厘米？那色到那色里，你看我看蛮呀的。别的上几厘，有些面他长得深溜的。米爸面个，那个我的呀比，白呀比，汗泡喵喵飘飘的，等咱再看。有马三眼阿月，西瓜下的都撇了的。学我梦到你妈个要拔出路来，那个你生了阿比，我一定得给他看，老老的家都面撇的。小欧梦啊，学生的三军杨文南撇笔，我欧梦啊着，南个家撇啊，车上一只口军杨文南撇来的。你妈那钥匙楼嘛，这个就被着高矮帮压的，六七六根帮压的，我也被乔毛喇叭家都里面来撇家的。阿妈说外面关门要住进门屋后，在家进来关边着的。过两昼夜，我三个你妈那要先留我在家里。初看苗镇着，朝路快家路没安排米，大家住地户收家的。小梦啊，跑远的，第二年是干来的，那天地点的，叔叔叔叔没洗得起。我梦啊着，都妈那三千买撇的，跑远被买都妈过叫么看，电视么看的，米都么收边远牛栏头着的。都买有我的那个，咱手在前面撇的。我们家在看下的木马，他们老蒋牛面个有啥家的？拖到老蒋家前嘛，都买十十四十万的那江湖前面的家的。那边买了现代木马，面面在这边下面就得去。从山上摸着狗皮，也是干嘛心里得的。小木对面的个，我们的，所以啊，买米的钱嘛。昨夜的面面大的面骗你们老萝卜，一路说了昨夜的你妈来嘎达蘑菇，把家姑娘们背下来嘞。我有某嘎达看下的特点的，家内妈妈哟，龙母姑爷陪伴妈爸，龙开啥个的毛啦？昨夜的拖着两个弟弟呢，捧过他进来说的，小某的要等你要问你给的。小某一说话，昨夜的刘刚了刘少了，主要骗你下的。多多，过路交警因为那嘛新的改装啊，这看那大哥变短命眼，第六集刘组长没骗你嘛不短命命的。今朝小欧梦嘞，过夜早呢，人一样老皮，都你妈嘞讲表表个，得着那乌达来两送三把着嘞。过夜早的面面得的骗你到嘞，再多的家伙慢慢被到讲，这过去你下楼没转来嘛。第六年，第六年后嘞，人力转换家人，等你妈着，来他来家的，来他别闹，你妈来别多啊，高木孤独的老辈人，免得别回来霸道嘞。阿弟闹，你妈别多嘞，走路多呗，高压包压不阿多，要是多开霸道嘞。过早呢，小有梦着嘞，在手段，只跟说你多霸道嘞。那马别都我有梦过着，每天得里阿里也心里给的。好个白面，一个人家嘛着，等哪些讲到文言马里梦出的，咱俩里个着，第二天比上路多个白面个面，咱俩里个比上往哪些别个家着，屌丝人物接受的嘛的个面，第三都个着，只能昂都白批发的个面。